Back in the day when the rhythms were raw and the beats were bumping on the dance floor. No auto-tune, just a mic and a dream. We kept it real, no faking the scene. Hip-hop was born in the heart. One thing that I can't live without. A sip of that liquid gold, there is no doubt. I need my coffee in the morning, the morning. ဒီတစ်ခါတော့ကျွန်တော်တို့အမိုက်စားတီးလုံးတွေကိုဖန်တီးလို့ရတဲ့နော်တချင်းတွေဖန်တီးလို့ရတဲ့ Suno AI လေးနဲ့ကျွန်တော်ထပ်ပြီးတော့မိတ်ဆက်ပေးချင်ပါတယ်ဗျာဒီတစ်ခါကတော့ကျွန်တော် V3 မှာအရင်အထက်မိုက်လာတယ်ဗျာပြီးတော့သူက download ချလို့ရတယ်နော်ကိုကြိုက်တဲ့တီးလုံးတွေကိုဒါပေမဲ့ credit ကတော့ကျွန်တော်တို့90ပဲရတယ်90ဆိုပေမဲ့ကျွန်တော်စမ်းကြည့်ရတော့အခုချိန်ထိပေါ့နော် credit 90ကို40တိကုန်အောင်စမ်းခဲ့တယ်စမ်းပြီးွားရင်နောက်နေ့လဲကြောင်90ပြန်ပြည့်နေတယ်ပေါ့အဲ့တော့အခုလောလောဆယ်တော့ကလိထားတဲ့တီးလုံးလေးတွေကိုကျွန်တော်ဖွင့်ပြချင်ပါတယ် Hip Hop Music with Metal Guitar Riffs ဆိုပြီးတော့ကျွန်တော်ရေးထားတယ်အဲ့ဒါလေးကိုကျွန်တော်တို့တစ်ချက်နားထောင်ကြည့်အောင်တော့ guitar color တွေကအစမိုက်တယ်နော် guitar riff တွေကအစမိုက်တယ်ဗျာဒါကျွန်တော်တော့ကြိုက်တယ်သူတစ်ခါ create လုပ်လို့ရှိရင်တော့နှစ်ပုတ်ထုတ်ပေးတယ်အဲ့မှာတပုတ်ကို5 credit တော့ကုန်တာပေါ့ဗျာ5 credit ဆိုတော့တစ်ခါ create လုပ်ရင်နှစ်ပုတ်ဆိုလို့ရှိရင်10 credit ကုန်မှာပေါ့နော် Okay ဒီတစ်ခါတော့ကျွန်တော် lyrics တွေထည့်ပြီးတော့ကျွန်တော်နည်းနည်းလေးထပ်ပြီးတော့ကလီထားတာလေးကိုနားထောင်ကြည့်ပါအောင်ဗျ lyrics ကလည်းသူ auto generate လုပ်ပေးထားတဲ့ lyrics လေးပေါ့နော်ယူပါမယ်နော်တကယ်လို့ download ချခြင်းဘေးကအဆက်လေး30မှာနှိပ်ပြီးတော့ကျွန်တော်တို့ download ချလို့ရတယ်เนาะ download audio download video နှစ်မျိုးရှိရဗျာเนาะ Okay ဒီတစ်ခါတော့ကျွန်တော်မြန်မာစကားလေးကိုထည့်ပြီးသူလောက်ထားတဲ့ဟာကိုပဲကျွန်တော်တို့ Google Translate နဲ့ကျွန်တော်ပြောင်းလိုက်တယ်ပြောင်းပြီးမြန်မာဆိုထည့်ပြီးတော့ကျွန်တော်ကလီထားကြည့်တယ်Yo ဒီတစ်ခါတော့ကျွန်တော်က trap ပေါ့နော် trap ဆိုရဲ head trap ဆိုပြီးကျွန်တော်ရေးထားလိုက်တယ်ပေါ့နော်ရေးပြီးတော့ head trap ဆိုပြီးတော့ကျွန်တော် big လေးကျွန်တော်တီးလုံးကြီးပဲဒီကကျွန်တော်ထုတ်ကြည့်ထားတယ် Yo နောက်က rap တွေ live ဆိုလို့ရပြီနော်အဲ့တော့ဗျာမိတ်ဆွေတို့တီးလုံး MLR Suno နဲ့ပဲထုတ်ပြီးတော့စကလုံးတွေ beat တွေဖြည့်လိုက်မလား
ဒီတခါ old school hip hop ကိုကျွန်တော် lyrics လေးထည့်ပြီးတော့ကျွန်တော်လုပ်ကြည့်ထားတဲ့ထပ်ပြီးနားထောင်ကြည့်ပါဦး Back in the day when the rhythms were raw and the beats were bumping on the dance floor. No auto-tune, just a mic and a dream. We kept it real, no faking the scene. Hip-hop was born in the heart of the streets. From the Bronx to Queens, the sound would repeat. From block parties to jams in the park, MCs and DJs making their mark. Old school hip-hop, we keep it alive. The beats, the rhymes, the rhythm that thrives. No gimmicks, just the real OGs. Back in the day, that's how it used to be. Okay ဒီတခါတော့ကျွန်တော် punk guitar riff လေးကိုဆိုပြီးကျွန်တော်နော်ရေးထားကြည့်တယ် dance pop with the punk guitar riff ဆိုပြီးတော့နည်းနည်းပေါက်ကရဆန်ဆန်လေးကျွန်တော်ရေးထားကြည့်တယ်အဲ့တော့က sing စီအကျန်းစားနေနော်ကဲဒီခါတော့ကျွန်တော် dub step ဒီက techno တကလာရီအဆန်နော် kit ကကာလာတို့ဘာလို့အစ trap ဆိုလို့ရှိရင်လည်းကျွန်တော်ဒီ808တည်းအစမိုက်တယ်နောက်က fader တွေလည်းပါနော် low pass fader တွေလည်းလိုက်တယ်နော်အရှိကြီးတွေပြနေကျွန်တော်ကြာသွားမှာဆိုလို့ဗျာเนาะဒီတစ်ခါတော့ကျွန်တော် new metal Okay မိတ်ဆွေတို့အနေနဲ့တော့ကျွန်တော်ဒီမှာတချင်းတော်တော်များများပေါ့နော်အမျိုးအစားတော်တော်များများကိုကျွန်တော်ကလိပြီးတော့ကျွန်တော်ဖွင့်ပြခဲ့တာပေါ့နော်မိတ်ဆွေတို့အနေနဲ့ကြိုက်တက်တယ်ဆိုလို့ရှိရင်တော့အဲ့မှာ Suno AI မှာကျွန်တော်တို့ credit 50ရမယ်အဲ့ဟာကိုသွားပြီးတော့ကျွန်တော်တို့ကိုကြိုက်တဲ့တချင်းလေးတွေကိုကြိုက်တဲ့တီးလုံးလေးတွေကိုကိုကြိုက်တယ်လို့အဆင်ပြေတယ်လို့ရှောက်ရေးပြီးတော့ create လုပ်ကြည့်ပါဗျကျွန်တော်စမ်းကြည့်ရတဲ့လောက်ကတော့တော့ဒီနေ့50ကုန်သွားရင်လည်းနောက်နေ့ကျရင်သူထပ်ဖြည့်ပေးတယ်ပေါ့နော်အခုချိန်ကြီးပေါ့ဘယ်ချိန်ကြီးဖြည့်ပေးမလဲမသိဘူးဘာဖြစ်လို့အဲ့လိုပြောရလဲဆိုတော့တစ်ခါကျရင်ကျွန်တော်ပေါ့နော်အဲ့လိုဗီဒီယိုလေးလုပ်မယ်ဆိုပြီးတော့ကျွန်တော်ကြည့်ထားတဲ့ site တွေရှိတယ်ဗျာအစတော့ကလုပ်လို့အဆင်ပြေနောက်တစ်ခေါက်တကယ်လုပ်မယ်ဆိုပြီးတော့ကျွန်တော်သွားပြီးတော့လုပ်တဲ့အချိန်ကျတော့သူတို့က free မဟုတ်တော့ paid plan ဖြစ်သွားတာတို့ဘာလို့ပေါ့နော်သူတို့ဆက်စချင်းမှာပေးတဲ့ free plan ဒီဟိုပဲကျွန်တော်တို့ကအစမှာတော့ free plan ဆိုပြီးကျွန်တော်ကလုပ်ကြည့်ပြီးတော့ click တယ်မိုက်တယ်အဆင်ပြေတယ်
ဒါမဲ့နောက်တကယ်ဟိုဗီဒီယိုရိုက်မယ်ဆိုတဲ့အချိန်မှာတကယ် content လေးလုပ်မယ်ဆိုတဲ့အချိန်မှာတွားကြည့်တော့သူ free plan မဟုတ်တော့တဲ့ကြောင့်အဲ့ဒီကျွန်တော်ကြိုက်တယ်ဆိုတဲ့ဒီဟာတွေကသုံးလို့မရတော့တဲ့အခြေအနေတွေဖြစ်သွားပြီဗျအဲ့တော့ကျွန်တော်တချို့ဟာတွေကကျွန်တော်တို့ကဟိုရိုက်ပြီးတော့ကျွန်တော်မတင်ပြတဲ့ဟာမျိုးတွေလည်းရှိရပေါ့အခုတော့ကျွန်တော်အခုချိန်ထိကျွန်တော် clean နေတာတော့အခုချိန်ထိရသေးတယ်အဲ့အတွက်ကြောင့်ကျွန်တော်အခုမြင်မြန်ဆန်ဆန်ပဲကျွန်တော်တင်လိုက်တာဖြစ်ပါတယ်